Mongkut University of Technology ထုံးဘူးလေးဆိုတဲ့တက္ကသိုလ်တစ်ခုကိုသွားမှာဖြစ်ပါတယ် ဒီတက္ကသိုလ်ရဲ့အတူကတော့ KMUTT လို့ကျွန်တော်တို့လူသိများပါတယ်တက္ကသိုလ်ရဲ့ main အဝင်ပေါက်ဖြစ်ပါတယ်ဒီတက္ကသိုလ်ကအထူးသဖြင့်ကျွန်တော်တို့နည်းပညာနဲ့ပတ်သက်ပြီးထိုင်းနိုင်ငံမှာကြော်ကြားတဲ့တက္ကသိုလ်တစ်ခုဖြစ်ပါတယ်အထူးသဖြင့်ဒီတက္ကသိုလ်မှာမြန်မာကျောင်းသားတွေလည်းအများစုဒီပညာနဲ့ပတ်သက်ပြီးပညာသင်ယူနေတာတွေ့ပါတယ်နည်းပညာနဲ့ပတ်သက်ပြီးထိုင်းနိုင်ငံမှာနာမည်ကျော်တဲ့တက္ကသိုလ်တစ်ခုလည်းဖြစ်ပါတယ်
ကျောင်းဝင်းထဲမှာတော့တတရာရှိပါတယ်ရေကန်လေးတွေနဲ့တစ်ပင်ကြီးဗမ်းမှန်တွေနဲ့ကျွန်တော်တို့စိမ့်စိမ့်ဆူဆူတက္ကသိုလ်ဝင်းထဲမှာတွေ့ရပါတယ်ကျောင်းဆင်းချိန်ဖြစ်လို့ကျောင်းသားတွေတော့မတွေ့ရတော့ပါဘူးကျောင်းထဲမှာကန်တင်းတွေလည်းရှိတယ်ကျွန်တော်တို့ 7-Eleven နေနဲ့စုံလင်းလင်းရှိပါတယ်
ဒီမှာတော့ကျွန်တော် main ကလေးအဆောင်တော့တွေ့ပါတယ်ယောက်ျားလေးအဆောင်တော့မတွေ့မိပါဘူး
တော့ကျောင်းအားကစားကွင်းဖြစ်ပါတယ်ဒီပညာနဲ့ပတ်သက်ပြီးကျွန်တော်တို့မြန်မာကျောင်းသားတွေအနေနဲ့လေ့လာသင်ယူခြင်းနဲ့ဆိုလို့ရှိရင်ဒီ PNU တည်တည်သက်ကိုလာရောက်ပြီးပညာသင်ကြားဖို့ကျွန်တော်အနေနဲ့ပြောင်းလဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်တစ်ပုတ်ဗီဒီယိုမှာတော့ကျွန်တော် architecture ဒီကျောင်းရဲ့ PNUTT ရဲ့ architecture ကျောင်းအကြောင်းလေးကိုကျွန်တော်တင်ပြပေးမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်